Bueno, nosotros vamos, pero me dije ido ya, ¿eh? ¿Qué hay? ไอ้ตะเกร้ออะคุณน่ะหาเลิกได้มั้ยล่ะโหบาเลยอมารอไอ้อะไรเนี่ยไต่ได้ဥစ္စာนี่ဟုတ်တယ်သူอะไรเนี่ยบ่รู้แม้เลยแม้ว่ะเนาะไอ้สุบีแม้เนี่ยสิอ๋อต้าอยู่สุบีแม้เนี่ยสิอ่ะต้าอยู่สุบีแม้เนี่ยเดี๋ยวรู้ชั่วมุอยู่เว้ยสุยตัดบาวะตัวโหมหม้าเอาตีสิเนี่ยเนาะอ๋อโหมหม้าสิงซี้ลงเลยอ่ะพี่ตะเกร้อกูก็สิงซี้ลงผู้สานะสิอ่ะอะเห็นว่าเป้เสิกลงเอาเหมไม่อยากล่ะสิงซี้ไม่ตันเล
ตัวเนี่ยตัวเนี่ยตัวพุ่งไปได้ไปสิพี่พุ่งไปไปแล้วก็ซื้อซ่าแล้วเนาะยาย้าสุมันเล่าเนี่ยตัวอ๋อๆย้าสุมันก็กูตัวมันเล่าย้าสุมันเล่าไม่เล่าใครน่ะย้าสุมันเล่าเนี่ยตะคุกๆไปจุ้ยมั้ยซ่าสุยเหรอซ่าซ่าสุเจออย่างนั้นป่ะซ่าเนี่ยดาจ้ะเราไม่ไปเจอแล้วไม่เอาเลยกันซ่าตัวเราญาติหลุดทางเราบลูนี่หนีจ้ะเลยเออญาติหลุดทางดูว่าตัวฉันก็รู้สึกญาติ5นายส่วนหลุดไล่ไปหลุดไล่ทางเนี่ยตัวเราซ้ายตัวซ้ายตัวตัวเนี่ยอ๋อญาติ5นายแล้วหลุดทางเลยตัวเราแมเนเจอร์เราเป็นเชิงจังก็แล้วส่วนเราเราเลยแมเนเจอร์5นายเนี่ยอ๋อအဲ့တော့ဆက်နှစ်နာရီလောက်ဆက်ထားလိုက်တဲ့သဘောပေါ့နော်အဲ့သူတို့ပြန်ပြီးတော့လိုက်ောက်တော့ဟိုရှားတာလွဲ့တာအဲရှားတာလွဲ့ပါလေသူတို့ကဥမာဆူချောင်းပါလေဒီခလောက်ကလေးပါလေခလောက်ကလေးကဒီကအတားလေးကပနားထောင်ပေါ့နော်ဟုတ်ကဲ့တော်တယ်မှရှိတယ်နားစင်ပဲနားမှာခလောက်ရှိတယ်ရှိပါဟောအဲ့တော့ဒီသူတို့ကဒီလူကိုတခါသေးကြရင်ဟိုရှားမတွေ့အောင်သူရဲ့စင်ဦးစီးပေါ့နော်ရှားမတွေ့အောင်ပုံနေရမျိုးရောရှိတာရှိပါတယ်ခါသေးရလည်းသူကိုဟိုလေตั้วနေရှင်มาอตาลิตะไคจ้าอตาลิหนีแล้วตองนี่ไก่ป่งหน่อยสิบ่อ๋อดีคลอกนี่โตตัวอตาลิหนีน้ำมองนี่เนี่ยไก่ท่าเลยเส้นกองบลาจิจิยุ่งแล้วชูมูได้วงอ่ะแล้วตะตุ่ยมันดียุ่งมันตุ่ยหรอล่ะอ๋ออ๋อเออแล้วตัวไอ้หนูမျိုးป่งอ่ะมั้ยสรแล้วดีเลยตื้อมามีสิบ่เออだแม้ป่งนี่โตตุ่ยตัวยินอ๋อตัวรู้ใส่ซูล่ะตุ่ยตัวเลยสุอตาจิเวอตาจิเวก็ไล่ล่ะကျွန်တော်တို့ကျတော့ရုပ်တရက်ကြည့်တော့ဟိုမခွဲတတ်ဘူးပေါ့ဟိုနည်းနည်းလေးတော့ဥမာဟိုဆင်ရဆိုရင်အစွဲငုတ်နေဒီဆင်ရအစွဲသေးမရှိဘူးဟိုဆင်ရအစွဲထွက်နေတယ်အဲ့ဒါမျိုးတော့ပဲကျင်ဒါပေမဲ့ဆင်တူတွေရောလာရင်ဆင်ဦးစီးတွေကတိလာကိုဆင်ကိုဆင်ကွာတော့မသိဘူးလုံးဝပါလဲခွဲလဲဘာလို့ဆိုရှင်တို့ဒီကောင်ပါအဲ့ဒါကြောင့်မသိဘူးဘယ်လိုပေါ့ကွာဆင်ကွာတော့ရုပ်ကလေးကိုနော်မျက်နှာကိုကြည့်ပြီးတော့တိတာပေါ့နော်ရုပ်လေးကိုကိုယ့်ရဲ့ဆင်ရုပ်ကလေးကြည့်တာနဲ့တိတယ်โอ้เราก็คลาวด์น่ะเนาะคลาวด์น่ะเนี่ยเราก็สิย้ายทางไปกว่าตัวนึงมันดูไม่ดูหรออ๋อดูล่ะคงต้องตลอดไปเนี่ยย้ายไปอ๋อเออสุเซนอูซี่อ่ะอะตันจ้าอ่ะเนี่ยโตได้มาไม่มีเงินติเนี่ยอะงาเซนဆိုပြီးတော့ครับๆอ๋อกูเออแล้วดีเซนคลาวด์ก็อะตันนี่ก็บลูคว้ายออกเอาลงท่าละตอนนี้เราจะมาคลาวด์อจีดีเนาะคว้ายชัยลงท่าสิบาเอ๊ะติดตาคลาวด์กูว้าคลาวด์เนี่ยคลาวด์อจีดีคว้ายมาแล้วอะตันไม่ดูออกลงဟုတ်အဲ့ဒီဆင်ဦးစီးတွေကဟိုဟာဟိုဘယ်လိုလေးကျင်တာလဲသူတို့ရောဒီ cloud ကဒီအတန်းကသူ့ဆင်ဆိုပြီးတော့ဘယ်လိုလေးကျင်တာလဲကျွန်တော်ကတော့ဟိုဆင်ဒီလက်ထက်ကဆင်ဦးစီးကျင်တာလေဒီကဆင်ဖောက်တန်နေနေနားရင်နားရင်လေဟုတ်ဒီကိုဒီနေ့ဖောက်ပြီးတော့ကြာဒီဖောက်ပြီးတော့ကောင်းကောင်းဆောင်းတယ်ဒါလေးကြက်ပြီးတော့ပြည်တယ်တော့ဖတ်ပြီးတော့နားအောင်ဒီဖောက်ပြီးတော့ငါးဆင်ဖောက်ဆောင်းတယ်ဟုတ်ဟုတ်ဟုတ်โอเคเออนี่นี่ส่วนที่ซินคลาวด์ตัวตัดสินดีเลยป่ะเนาะตัวมาซ้อนญาติมาดิโห
ဟိုစင်ပြောက်တာရှိဘူးလားမရှိဘူးတ냐မှမပြောက်ဘူးမင်းနဲ့မိုးလင်းလာရှာလိုက်အကြဆုံးဘယ်လောက်အချိန်ယူပြီးရှာဘူးလဲစင်တနင်္လာနေ့လောက်ကြာအောင်ရှာဘူးဟုတ်အမြန်ဆုံးဆိုရင်ဟောအဲ့ဒီတော့သူကဟိုဘယ်လောက်ကြာကြာဘယ်လောက်ဝေးဝေးထိထွက်သွားလိမ့်ရှိတယ်ဒီစင်ကြီးကဒီတော့ဟာလာတော့ရမွေးပဲရမွေးပဲเนาะအဲ့ဆိုကျွန်တော်တို့ဒီမှာအခုဟိုနိုင်ငံတော်အစိုးရလည်းဟိုသိလုပ်ငန်းနဲ့ပတ်သက်ပြီးတော့ဒီဘက်နှစ်ဒီမှာဟိုအပြောင်းလဲတွေလှုပ်လာတာတွေ့ရတယ်အဲ့တော့ဒီဥမာဒီဘက်ဘကိုးရုံးမဘက်မှာဆိုရင်ဘကိုးတိုင်းမှာဆိုရင်ဟိုတစ်ကိုဟိုပို့ရာပို့လို့မရတော့ဘူးเนาะစစ်ခုတ်လို့မရတော့အဲ့လိုမျိုးတတ်မှတ်ထားတာပေါ့ဟုတ်ပိတ်လိုက်ပြီအဲ့တော့အကိုတို့ကဒီမပိတ်ခင်ကပါလို့တယ်အရင်တော့မပိတ်ခင်ကျွန်တော်တစ်ထုတ်ပါတယ်တစ်ထုတ်ပါအဲ့တော့ဒီစင်တွေကတစ်ထုတ်လုပ်ငန်းမှာဟိုပါတဲ့ဟာပေါ့နော်တစ်ထုတ်လုပ်ငန်းမှာဒီဒါလေးကြာတော့ကျွန်တော်ဝင်တင်စင်မယ်နော်ဝင်တင်စင်ဟုတ်အဲ့တစ်ထုတ်တဲ့နေရာမှာရေခါလို့ပါလို့ဒီစင်ဝိုင်းကနေစင်ဝိုင်းမိသားစုကနေဟုတ်တော်တယ်မှာရေခါလို့ရေခါရေးတဲ့ပို့ရနော်တစ်ထုတ်နေတော့ဟိုအကိုတို့စင်ဦးစီးတွေအနေနဲ့ပေါ့နော်ဟိုဘယ်လိုမျိုးနေခဲ့ရလဲနောက်အခုဒီဘက်ကိုကြာတော့ဘယ်လိုမျိုးနေနေတာဘာတွေကွာသွားလဲဆိုတာလေဘာတွေကွာသွားလဲဆိုတော့ကျွန်တော်တော့နေနေပါတယ်လို့နော်အခုဆိုလူတွေလည်းအများကြီးတွေ့တယ်လူတွေကစကားပြောမှတားကြောက်တယ်နော်အခုလည်းဒါလေးလိုလိုက်တဲ့ခါကျတော့စင်တွေလည်းစင်လေးတွေလည်းရင်ပါတယ်နော်လူတွေနဲ့လူတွေအများကြီးနေတဲ့သူတွေလည်းပုံပြီးနေရတယ်ကျွန်တော်တို့စင်မားရောစင်ကားနေတော့ဘုံတော့လူတွေအများကြီးနေစကားပြောလို့ပြီးနေတော့ရင်ပါလာတယ်နော်လူတွေရှိတယ်လူတွေပါရင်ပါလာတာစကားပြောရဲလာတာပေါ့နော်စကားပြောရဲလာတယ်ဆိုပြီးတော့ကြာတယ်ဘူးဘူးကတော့ကြာတယ်နော်တောင်းရတယ်ကျွန်တော်တို့ဖွဲ့ဆိုတော့တောင်းတော့လူများကျွန်တော်တို့ဖွဲ့မသွားဘူးများတော့ဒီကမသွားရဲကြတယ်အများရှိပါတယ်ဆင်းနေဆိုရင်ဟုတ်တော်ကြီးကမှနေတောင်းတော့လူကန်ကြိုက်ကြောက်တယ်လန်းတယ်ဘူးလူတွေကလည်းအများကြီးနေပြီးလက်ပင်းပြီးနေတာရယ်အဲလိုဖြစ်နေရှိပါတယ်အဲလိုကြောင်းလည်းမျိုးတွေရှိတာအဲအကိုတို့အနေနဲ့ရောဟိုဒီရှေ့အတွက်ပေါ့နော်ရှေ့အနာဂတ်အတွက်ဘယ်လိုမျိုးမျှော်လင့်တာလဲဒီစင်စကန်းလေးကဘယ်လိုမျိုးပုံစံနဲ့ဆက်ပြီးဖြစ်သွားမလဲလို့မျှော်လင့်တာလဲကျွန်တော်တို့ကဒါလေးကိုဒီရက်မကအောင်မြင်အောင်လို့ကြိုးစားနေတာဒီရက်စင်ကိုကျွန်တော်ကဒီရက်လုပ်ငန်းလေးနဲ့ဆက်လက်ထိန်းသိမ်းနေရက်စင်ကိုမပြောက်ပြက်သွားအောင်ကျွန်တော်ဆောက်ဆောင်မှာနော်အဲ့လိုလုပ်ပြီးဆက်လာအော်ဒီဟိုဟာဟိုကျွန်တော်ဒီစင်တွေကိုစိတ်ဝင်စားတဲ့သဘာဝပတ်ဝန်းကျင်စိတ်ဝင်စားတဲ့ခီးတွေဒီကိုများများပို့ပြီးတော့လာမယ်ตาပြီးတော့ဒီอ่ะစီစင်လေးတို့လာပြီးလေ့လာမယ်ဘယ်ပုံစံလေးနေကြမယ်เนาะအဲ့လိုမျိုးမျှော်လင့်ထားပါဟုတ်ကဲ့အဲ့လိုမျိုးမျှော်လင့်ပါစင်ရချိုးပြီးဆိုတော့ဒါတို့အခုရှင်သွားစီမယ်โอเคသွားမယ်เออดิเซนเนี่ยว่าเซนตะกองไล่หลูปี้โลละหลูอะไรวะหลูหลูว่าก็โดนๆช้องอ่ะกูก็เลยแม็กซี่ตัดอยู่ปี้อ่ะแม็กซี่ใช่ป่ะกูด้านในด้านนี้ว่าจริงด้านในจริงอ่ะอ๋อกูว่าไล่หลูตะกองโลกูว่าอนันต์แล้วตีเลยไอ้บอยอ๋อทีเนี้ยฮู้ก็บอแล้วสุกูว่าอนันต์อ่ะอ๋ออ๋ออนันต์อ่ะไอ้อาจารย์จ้าเลยกูว่าด้านนี้ตีได้อ่ะกูว่าตีอ๋อจะป้องเนี่ยนี่นะอ๋ออะลูกไปมีตัวมาทูไล่เลยอ๋อเสียบาเลยอืมแต่ตะบาวอ่ะจอกสอนคุณน่ะโหเตกระเดะโหลမျိုးဖြစ်နေอ่ะตะบาวอ่ะဖြစ်နေอ่ะไอ้อ๋อเนี่ยเปียงบูด้วยอ้าวบูบาเลยโอ๊ยยาเลยเนาะพี่ยาดีอ่ะฮะแล้วจ๊อกขึ้นอ่ะโอ้ยคุณน่ะจ๊อกขึ้นเนี่ยหนูท่านน่ะหนีอ่ะอืมใช่อ๋อคุณน่ะหลีกระดิกอ่ะกูอ่ะลุบไปได้ทีเนี่ยหรอเนาะตัวเซนตัวว่าใจโอเคเนี่ยจ๊อกซินซินน่ะเนเน่ทวินไปได้อ่ะป่ะดูอะไรล้ําเปล่าล้ําเสร็จแล้วThank you.
ဒီမှာရင်းနှီးချိုးရတယ်သူပြင်ရအောင်ဟုတ်လားကောင်းဆိုရရောသာတုံးလေကောင်းဆိုရကတော့ဒီပေါ့ဖုန်းပေါ့တည်းရကလီယာကလီယာအော်โอเคအညီတို့ဒီမှာဟိုရွာမှာရေချိုးဖို့နေရာရှိလားချိုးဖို့နေရာရှိပါတယ်ဒီတော့ရေနေရာပေါ့တော့ရေမများဘူးရွာမှာလည်းဟိုဒီလိုပဲရေကန်မဲပေါ့ဒီရေကန်တော့ပေါ့ကိုမောင်ကိုကြောက်ခင်းနေစီဆယ်အောင်ဆယ်ရတာဟောได้ไล่ไล่จ้ะครับโอเคบลูเลยตรุรุนี่สิ้นอุ้งซี้ดิเปาะพี่ยีกูเนี่ยจี้พี่แล้วเนี่ยมาแล้วปีที่ขึ้นน่ะတော့มาแล้วဒီမှာလုံနေရကြားလာပြီဒါမှဒုတိယတစ်ခါကိုသူတို့ရေကူးကူးတာဆိုတော့ဗာပဲပြောပြင်လားရေကလည်းတော်တော်အေးရယ်နော်ဟုတ်တယ်ရေကလည်းအေးရယ်အဲ့တော့ဒီအေးစီရယ်ကြောက်ကရင်ဆိုတဲ့နေရာလေးခီးသွားရေမဖြစ်မနေဒီကိုလာကြည့်တဲ့နေရာလေးပေါ့နော်ဟုတ်တယ်ဟုတ်တယ်အသွားပြန်ကဘယ်လောက်ကြာလဲတနာရီတနာရီလောက်ဖြစ်မယ်ဒီအသွားတနာရီဝက်ပြန်တနာရီဝက်အသွားတနာရီဝက်ပြန်တနာရီဝက်ရှူကင်းလေးတွေလည်းလှတယ်နော်တဲ့ပုံရိုက်ဖို့ကတော့ဗားရည်တွေဆိုရိုက်ွက်တွေအများကြီးပဲဟုတ်ပါဟုတ်ပါပြီရေရေအဲ့အဲ့ဗားလဲဆန်းချောင်းစည်းတံတော့ဗားအဲ့ဒီလဲတိုင်ခဲ့ဟွာတောထဲကိုရောက်သွားတယ်ဆိုတော့โอเคဒီတနေ့လာတော့ဒီနေ့လာတော့တော့တော့ပါပဲခေါ်ရောကြီးစင်စကန်လေးလာပြီးွားပြီစင်လဲစင်ပြီးွားပြီစင်နေလဲရေးချိုးပြီးွားပြီအဲ့တော့ဘယ်လိုထင်လဲဒီစင်စကန်လေးကိုရားတော့ကြိုက်တယ်ကြည်နူးစရာကောင်းတယ်ပြီးတော့ပိုကြည်နူးတာစင်နေနဲ့ဒီစင်ဦးစီးရတဲ့ကြားရဲရလေးပူကြည်ခင်မမှုအဲ့ဒါကြည်ရတာပို့ပြီးတော့သဘောကျတယ်သူတို့စင်လေးတွေကြောင့်သူတို့ပြောလို့ရှိရင်သူတို့မျက်နှာလေးပါလေတကူကအဲ့လိုမျိုးကတန်ရောစင်ရဲ့ရှေ့ဆိုတာသိတာအဲ့ဒါလေးကိုကြည့်ပြီးတော့အဲ့တော့ရံတော့ကြတယ်ဟုတ်တယ်ဟိုလေဒီကစင်ဦးစီးတွေကဟိုသူအိမ်အောင်ပြူထားတဲ့ရှစ်လပဲရှိသေးတယ်သူမိန်းမနဲ့သူစင်နေပဲအပိုရှစ်လို့အတူတူပဲဆိုတာဒါအမှတ်သားပဲဟုတ်တယ်ပြီးတော့သူတို့ကအဲ့ရှောက်ပြောနေရတာမဟုတ်သူတို့တကယ်ရှစ်လာတယ်ဒီပြောတာဘောရံကြောက်လို့ကောင်းတယ်ပြီးတော့အခုဒီဟာဒီစခန်းကအခုဆိုရင်သူတို့ပြောရရဆိုရင်ဖွင့်လာတာ6လလောက်ရှိပြီနောက်ရန်ကုန်ကနေအခုဒီရန်ကုန်မန်သေးအမြန်လမ်း15မိုင်နဲ့9ဖားလို့မှာဟိုရန်ကုန်ကနေတက်လာတဲ့ဆိုရင်15မိုင်9ဖားလုံးတိတိမှာကားငယ်ကိုခွေလို့ရတဲ့ဟွာလေးရှိတယ်ဖောက်ထားပြီးရယ်ဆိုတော့အဲ့ဒါလေးကသွားတဲ့လူတွေအတွက်ညှောတာလည်းအဆင်ပြေတယ်သွားတာလည်းအဆင်ပြေတယ်အဲ့တော့15မိုင်9ဖားလုံးတိတိရောက်ရင်ကားငယ်ကိုပြန်ခွေပြီးတာနဲ့နှစ်ဖားလုံးတော့ပြန်သွားလိုက်ရင်ဆက်စင်းပြန်ပြီးတော့ဟိုချိုးလို့ရပြီပြီးတော့လာရလဲဟိုတနိုင်ခွင်းတနိုင်လောက်ပဲဆိုတော့အရင်လည်းမဝဲอยู่လေပြီးတော့တန်တယ်လို့ပြောရမယ်ဒီလောက်ခီးလေးလောက်လောက်များများတွေ့ရတော့ဘာပဲပြီးတော့တောင်းဝိသက်လေးလည်းရှိရယ်ဆိုတော့ဟုတ်တယ်မိုက်တာပေါ့ပြီးတော့ဒီအခုဟိုဟာဟိုရွာထဲမှာသွားပြီးတော့ဒီစကန်အလူတွေနဲ့စကားပြောကြည့်ရဲ့အခါမှာသိရတာတော့ဟိုဒီစင်စကန်ကအရင်တော့ကတော့ဟိုမြန်မာသစ်လုပ်ငန်းအတွက်ကဒီစင်တွေအတွက်ထောက်ဖို့စကန်တစ်ခုပေါ့နော်အာအဲဒီကနေဟိုနောက်ပိုင်းမှာအခုဒီဘက်ခင်မှာတော့ဟိုသစ်ထုတ်လုပ်ငန်းကိုလည်းဒီဘက်နေမြေမှာရပ်လိုက်တယ်လို့ကြားသိရတယ်အဲ့တော့ဒီကစင်တွေကအဲ့ဒါကြီးလည်းလုံးဆောင်နေတော့အဲ့တော့ဒီကဆိုရင်အရင်တော့ကဒါမြန်မာသစ်လုပ်ငန်းရဲ့စင်စကန်ဟိုဝင်တင်ဆင်နေရှိမယ်။နောက်နာမကျန်းဆင်နေ။ဒါပြီးတော့ဟိုနားခိုရနေရာလေးပေါ့။အဲ့ဆင်တွေကိုဒီမှာရှိတယ်လို့သိရတယ်။ဆိုတော့အဲ့စကန်ပုံစံကနေ
ခုတက်လုပ်ငန်းတွေကလည်းဒီဘက်မှာနိုင်ငံတော်ဆိုရတယ်တက်တွေပို့တာတွေခွင့်ပြုတော့ဘူးဆိုပြီးတော့ဒီဘက်နယ်မြေမှာမလုပ်ရတော့ဆိုတာမျိုးပြိပင်လိုက်တော့သူတို့လည်းဒါအကောင်းဆုံးဟိုနှုတ်မဆိုဆင်နေရလေလကလှုပ်လည်းမဖြစ်ပြီးတော့ဟိုဖြစ်နေမှာအဲ့တော့အကောင်းဆုံးဟာဒီ tourism industry လေးတခုဒီမှာဖွံ့ဖြိုးလာမယ်အနေအထားလေးမြင်ရတယ်နော်ကောင်းလာစမြူရီပဲเนาะကောင်းလို့ဒီဟုတ်တယ်အခုဒီနေ့ထူးစမ်းတဲ့ဟာဒီရွာထဲမှာဒီဟိုဆင်ဦးစီးတွေဟိုအားလုံးတွေ့ရတဲ့ဟာမေးကြည့်တော့အကုန်လုံးကဆွေမျိုးတွေတော်ဆက်နေကြတယ်အဲ့တော့ဟိုတကယ်ကိုဘိုးဘွားလက်ထက်ကလေးကလုပ်ခဲ့တဲ့ဟာဆိုတော့ဟိုမေးကြည့်တဲ့လောက်ကတော့သူတို့တွေကတော့အေးသူတို့အဖိုးတွေထက်တော့ကြုံလုံပြီးတော့မသိကြဘူးဒါပေမဲ့ဟိုမှန်းကြည့်ရရင်တော့သူတို့အဖိုးကိုယ်တိုင်ကလည်းသူတို့ရဲ့အဖိုးတွေကလုတ်ခဲ့တဲ့အတိုင်းပဲဆက်လုတ်ခဲ့ရဆိုရင်တော့ဗမာမင်းဆက်ဒီစီကိုပြန်ရောက်တော့ပြန်ရောက်သွားနိုင်တယ်မဟုတ်လားဒီဟာဘိုးစင်မောင်ဆက်ပဲအခုဒီနေ့က authentic travel အစီအစဉ်လေးကိုတင်ဆက်ခြင်းဖြစ်ပါတယ်ကျွန်တော်တို့လိုအခုလိုမျိုး authentic travel အစီအစဉ်လေးနဲ့အတူဒီဘကိုးတိုင်းဒေသကြီးမှာရှိတဲ့မော်ရော်ကြီးစင်စခန်းကိုအတူတူလာရောက်လေ့လာပြီးရတဲ့ပရိသတ်ကြီးအားလုံးကျေးဇူးတင်ရှိပါတယ်နောက်ပတ်များမှာလည်းဒါနဲ့အတူတူခီး like ခဲ့ဖို့တော့ဖိတ်ခေါ်ကြပါတယ်ရှင်ကဲအားဆိုကျေးဇူးတင်ပါတယ်တာတာ